အင်္ဂလာပါမြန်မာဆယ်လီဗာစတမ်မပြန်လဲကြိုးစိုးလိုက်ပါတယ်ဒီတစ်ခါကျွန်တော်တင်ဆက်ပေးမယ့်ကျောင်းလာလေးကတော့အိမ်နောင်ရှင်၅ယောက်ရဲ့တိုးတိုးတိတ်တိတ်ယင်ဖွင့်တာအကြောင်းဖြစ်ပါတယ်နံပါတ်၁ညီလေးရအကူလဲကောင်းမယ်ထင်လို့ယူလိုက်တာပဲနာအီပါအီကိုလဲချစ်တယ်တင်းကြီးခံတယ်ပေါ့ယူပြီးမကြပါဘူးရီးစားဘဝတော့ကနဲ့ဘာလာမှမဆိုင်မိမကမိမပါပဲကွာနံပါတ်၂အေးကွာဖူးစာဆိုတာထူးတော့ထူးစမ်းတယ်ကြိုက်တာတယောက်ညားတာတယောက်ကွာခိုးပြေးမယ်လိုက်မလားဆိုပြီးနောက်လိုက်တာအဲ့ဒါနဲ့ညားသွားတာပဲအကူအမှန်ကြိုက်တာသူ့အမားကွာနံပါတ်၃ညီလေးမင်းမိမယူကြည့်မယ်ဆိုယူကြည့်ကွာသူ့ကိုချစ်ယုံနေတော့မရဘူးသူ့တမိသားစုလုံးနဲ့အစဉ်ပြေမှယူငါဘဝမိမတို့အုပ်ချုပ်တဲ့တိုင်းပြည်တဲ့စစ်တုံ့ပန်းမိတယ်လို့ပါပါသွားတာအမေကတစ်မျိုးအဖွားကတစ်မျိုးကြီးတော်အတော်တွေကတစ်မျိုးချဲလဲချင်းတယ်လို့ချဲလဲကြတာခီးတခါသွားရင်အဲ့တောင်မျိုးတွေတက်ဝဲရတာကီလို30မကတော့ဘူးမိမကတော့ပြောရှာပါတယ်ကိုကိုရဲ့သစိမ့်တွေမှမဟုတ်တာဖြစ်လေးမိသားစုကိုကိုမိသားစုပဲတဲ့နံပါတ်၄ညီလေးမင်းနားတော့မရောင်းနဲ့ငါတို့ကနားရောင်းလို့မိမယူဖြစ်သွားတာအသက်ကြီးရင်ဆေးပိမိယူဆိုတာရှိတယ်တာသမီးဆိုတာရှိမှကိုမျိုးဆက်လက်ခြံခဲ့ရတယ်ပေါ့အခုတော့ကိုဟာတယောက်ထဲနေရင်ဗိုက်ရိုက်ပြီးဒူးနတ်စားလို့ရတယ်အခုတော့မိမကကားကြီးဟောင်းသွားပြီးဆွေးလို့လဲပေးရတာသမီးចောင်းစေးကသူများတန်းတူဘိုးចောင်းဆိုတော့ဘိုးចောင်းပေါ့ဒီကြားထဲမိမကအွန်လိုင်းရှော့ပင်ကဒစ်ကောင့်ချတယ်တန်းလို့ဆိုပြီးထိုင်ဝယ်နေသေးတာရှာမလောက်ပါဘူးကွာနံပါတ်၅ကိုစောက်တင်ကြီးခဲ့တာပေါ့ငါညီရအကူကတော့မင်းမြန်တဲ့အတိုင်းပဲအပြော်ပါတော့တိတ်အကြိုက်ကြီးမဟုတ်ဘူးတခါတည်းတော့တငယ်ချင်းတွေနဲ့စုံဖြစ်ကြပါတယ်အခုမိမကတော့ flan flan ပြောရင် social ကြတယ်ပေါ့အပေါင်းအသင်းဝင်ဆက်နေပေါ့ကွာကိုလည်းအိမ်အောင်ကြပြီးသွားရင်တော့ညင်သွားမယ်ပေါ့တတ်နိုင်တဲ့လောက်တော့ပြင်ယူကြည့်မယ်ပေါ့ညီလေးခွေးမိကောက်ကြည့်တော့ဆွလို့ပဲချီးတဲ့ကလောက်ချီးတဲ့မှာပဲပြောတယ်ညီလေးနောက်ဆုံးကွဲသွားတာပဲဖတ်တင်တယ်ညီလေးအားလုံးစင်စားစင်ကျင်နိုင်ကြပါစေအားလုံးကိုကျေးဇူးတင်ပါတယ်